တူတန်ဟောင်းကဧည့်သည်နှင့်အမီမဲ့အင်ဝေးစာအခန်းတစ်မိုးတက်လေနှင့်ပါလာသောဧည့်သည်ညောင်ပင်ကုန်းရွာလေးဤညသည်ပုံမှန်ထက်ပို၍မှောင်အတိကျလျက်ရှိသည်မိုးကလည်းတစိမ့်စိမ့်ရွာနေသည်မှာ3 ရက်ရှိပြီတွက်မိုးပေါ်သို့ကြားရောက်နေသောမိုးဆက်တမ်းများကြားသည်ရန်ဖန်ရန်ကကြားရသောခွေးဦးတန်ရှည်ကြီးများကရွာသားများ၏ရင်ဘူးတထိတ်ထိတ်ဖြစ်စေသည်ဦးလေးကြီးကိုလူအိတော့မတတ်ထားတော့ဘူးထင်တယ်ဗျာအသက်ရှူတာတအားမောနေသည်ရွာလူငယ်ကျော်ကြီးကတုံတုံရင်ရင်ဖြင့်ပြောလိုက်သည်သူ၏မျက်လုံးများကကုတင်ပေါ်တွင်ပြက်လက်လန်ကဗိုက်ကြီးဖောင်းကနေသောကိုလူအေးကိုကြည့်ရင်ထိတ်လန့်နေသည်ကိုလူအေး၏ဗိုက်ရည်ပြားအောက်တွင်လက်သီးဆုပ်ခန့်ရှိသောအဖူးကြီးတစ်ခုကမွေတကုံလိုလူးလွတ်လှရှားနေသည်မှာမြင်ဟသူအဖို့ကြက်သီးထဝဲဒါအောက်လန်းကမြေစင်းအင်းနဲ့လှုပ်ထားတာပဲဆရာဆန်ဖူးလက်ချက်ပေါ့ကွာရွာလူကြီးဥပိန်းကတပြင်းချရင်းပြော်သည်ထိုစဉ်အင်ခေါမိုးပေါ်သို့ခဲနှင်ပြပေါက်တန်ဝုန်းဝုန်းဟုကျဲလောင်းစွာကြားလိုက်ရသဖြင့်အိမ်ထဲရှိလူများအားလုံးတွန့်ကနေဖြစ်သွားကြသည်ဘသူမှအပြင်မထွက်ရဲကြအောက်လန်းဆရာဆန်ဖိုးရစ်ဝိညာဉ်စည်းကိုင်းကြများကအိမ်ပတ်လဲတွင်ဝိုင်းနေပြီးမှအားလုံးသိကြသည်ဂျိန်းမိုးကြိုးတစ်ချက်အချက်ပေးတယ်လို့ဟိန်းကနေမိသွားခြင်းတွင်အိမ်ရှိတကားမကြီးသည့်အလိုကိုပွင့်ထွက်သွားသည်မိုးရေထဲမှလူရိတ်တစ်ခုပေါ်လာသည်ထိုလူသည်အသက်30ဝန်းကျင်ခန့်သာရှိဦးမည်အရက်ရှိရှိကိုလုံးကိုဖန်တောင့်တင်းလာသလိုမျက်နာမှလည်းနတ်သားတစ်ပါးလိုခန့်ညားတီကြည်လွန်းသည်အဖြူရောင်ကောလာကတုံးအင်ကြီးနှင့်ပစိုးကွက်စိတ်ကိုဝတ်ဆင်ထားပြီးပခုံးတွင်လွယ်အိတ်တစ်လုံးလွယ်ထားသည်ထူးဆန်းသည်မှာမိုးတီးထဲမှလာတော့လေသူ၏အင်ကြီးနှင့်ပစိုးမှာတစက်ကလေးမြမစိုးပဲချောင်းသွေးနေခြင်းပင်ဘဒူလဲဗျာဥပိန်ကအားတိန်၍မေးလိုက်သည်ထိုလူငယ်ကဘာမှမပြောဘဲကုတင်နားသို့ဖြင်းဖြင်းစွာလျှောက်လာသည်သူခြေလန်းလိုက်တိုင်းအိမ်ခေါမိုးပေါ်မှခဲပစ်တန်နှင့်အော်ဟစ်တန်များမှယုံကြည်ရေးငင်ကျသွားကြသည်လမ်းသွားလမ်းလာဧည့်သည်တယောက်ပါဒီအိမ်ကလူမမာကိုကြည့်ဖေးဖို့ရောက်လာတာအတန်ကအေးဆက်တင်းငင်တော်လဲဩဇာအပီပါလာသည်သူကကိုလူအေးဤနဖုံးပေါ်သို့သူ၏လက်ညှိုးဖြင့်အခရာကိုလေထဲမှဝိုက်၍ရေးဆွဲလိုက်သည်ထိုခဏမှာပင်ကိုလူအေးဤဘိုက်ထဲမှအဖူကြီးမှရက်တန့်သွားသည်ကြော်ကြီးရေးတစ်ခွက်ပေးစမ်းလူငယ်ကအမိန့်ပေးတန်ဖြင့်ပြောလိုက်သဖြင့်ကြော်ကြီးကများကြောက်ကြောက်လန့်လန့်နှင့်ရေကွက်ကိုကန်ပေးရှာသည်လူငယ်ကရေကွက်ကိုကန်ကမျက်စိမှိတ်၍ခဏမျှတင်းငင်သွားပြီးနောက်ထွက်ခဲ့စမ်းသွေးပြစ်ဆုံးမရဲ့အစီအပါးသည်ဟုဟိန်းဟောက်လိုက်သည်ရေကိုလူအေးဤဘိုက်ပေါ်သို့ဖုကနေမှုန့်ထုတ်လိုက်သည်အာကိုလူအေးဤပြဿထဲမှအစိမ်းရောင်အကြည့်အကျဲများခြင်းအတူလက်ထင်းခံလောက်ရှိသောငွေစိမ်းတစ်ကောင်အန်ထုတ်ရတော့သည်မြေစိမ်းမှာကျမ်းပြင်ပေါ်ကျသည်နှင့်မီးလောင်သလိုတွန့်လင်ကပြာအဖြစ်ပြောင်းလဲသွားသည်အခိုင်ထဲရှိလူများအားလုံးပါဇက်အဟောင်းသားနှင့်ငေးကြည့်နေကြရသည်လူငယ်ကအကျော်ကြီးကိုကြည့်ကပြုံးရောင်တိုင်းလေမကောက်ပါနဲ့သူနိုးလာရင်သမင်းရည်ပူပူလေးတိုက်လိုက်ပါကျွန်တော်ကတော့ခဏနားဟိုနေရာလေးကနေရာလောက်ပြပြီးမလားကျော်ကြီးမှာကြောင်အန်နင်းဗျာဟုတ်ကဲ့ဆရာဟိုဘက်အခန်းမှာနားပါဟုရေရောင်တန်းဖြေလိုက်မိသည်ညဤအမောင်တို့တွင်ဆရာနတ်ဤမျက်လုံးများကဆူရှားစွာတောက်ပနေသည်သူဒီရွာကိုရောက်လာတာဟာအကြောင်းမဲ့တော့မဟုတ်ပေနောက်တနေ့နက်နက်ခင်းညောင်ဝင်ကုန်းရွာလေးနက်နက်ခင်းသည်ပုံမှန်ထက်ပို၍လန်းဆန်းနေသလိုရှိတော်လေရွာသားများ၏မျက်နှာတွင်တော့စိုးရိမ်ရိပ်များဖုံးလွှမ်းနေစေကိုလူ၏အိမ်၏ရှေ့ခိုင်းတွင်ဆရာနတ်ကကျမ်းပြင်ပေါ်၌တင်ပလင်းခွေထိုင်နေသည်သူ၏ရှေ့တွင်တော့ကြော်ကြီးကမိခိုးတလူလူထွက်နေသောကော်ဖီခွက်နှင့်အကြော်ပကံကိုတုံတုံရင်းရင်ဖြင့်လာချပေးသည်ဟိုဆရာကော်ဖီတောက်ပါအောင်ဗျာဒါမြို့ကလာတဲ့ကော်ဖီမို့အရသာရှိပါရဲ့ကြော်ကြီးကဖြောရင်ဆရာနတ်ကိုခိုးကြည့်မိသည်နေအလင်းရောင်အောက်တွင်ဆရာနတ်၏ရုပ်ရည်မှာပို၍ပင်တီကြည်ခံညားနေသည်အသားအရည်မှာဝင်းပနေပြီးမျက်လုံးများကတော့ကြည်လင်အေးဆက်နေသည်ကျေးဇူးပဲကြော်ကြီးမင်းငါကိုအရန်ကြောက်နေတာလားဆရာနတ်ကကော်ဖီကွက်ကိုလမ်းယူရင်းခက်ပြုံပြုံမေးလိုက်သည်ကြော်ကြီးမှာကတုံကရင်ထက်မကြောက်ပါဘူးဆရာရဲ့နည်းနည်းလေးပဲလန့်တာပါဆရာကညားကမြွေကြီးကိုပြဖြစ်အောင်လုပ်လိုက်တာမြင်ဘူးသမားထဲမှာအလန်းဆုံးပဲဗျအဲ့ဒါဘလို့ပညာလေးဟင်ကျွန်တော်ကတော့သင်ပေးလို့ရမလားဆရာနတ်ကကော်ဖီကိုတငုံတောက်လိုက်ပြီးကြော်ကြီးကိုစိုက်ကြည့်ကသင်ပေးလို့တော့ရပါတယ်ဒါပေမဲ့ပထမဆုံးအဆင့်အနေနဲ့သူ့တန်ထက်မှာတညာရဲသွားရမယ်မင်းတတိရှိလားဗျဟိုကော်ဖီကအေးထွားပြီဆရာကျွန်တော်သွားနှွေပေးဦးမယ်ကြော်ကြီးခင်ဗျာဗတင်ကိုဆွဲပြီးနောက်ဖဲဘက်သို့သူ့ခြေတင်ပြေးလေတော့သည်
ဆရာနဲ့ဤနှုတ်ဖျမ်းပြတဲ့အပြုံးတစ်ခုပေါ်လာတော့လေခဏချင်းမှပင်ပြန်လဲတီးငိမ်သွားသည်သူ၏အကြည့်များကရွာအနောက်ဘက်ကတောအုပ်ကြီးစီသို့ရောက်သွားသည်လာနေပြီပဲသူကတိုးတိုးလေးရေရွတ်လိုက်သည်တချိန်တည်းမှာပင်ရွာနှင့်3မိုင်ခန့်ဝေသောတောနတ်သေးရှိညောင်မင်းကြီးတပင်အောက်တွင်စုပ်ပြတ်နေသောတဲအိုးတစ်လုံးရှိသည်တဲတဲတွင်တော့အောက်လန်းဆရာဆန်ဖိုးတစ်ယောက်ဒေါသတကြီးထင်ဟိန်းဟောက်နေသည်သူ၏ရှေ့တွင်မလေးစိမ့်တကောင်၏အသေးကောင်မှပြဖွက်နေတာကိုကြည့်ရင်ဆန်ဖိုး၏မဲ့လုံများကနီမြန်းနေသည်ငါရဲ့မြေစိမ့်အိမ်ကိုဖျက်တဲ့ကောင်မင်းကဘာတူလဲညောင်မင်းကုန်းမှာဒီလောက်အစွမ်းထက်တဲ့သူမရှိပါဘူးဘဲကရောက်လာတဲ့မြေခွေးလေဆန်ဖိုးသည်အသက်60ကျော်ရုပ်ရည်မှာကြောက်မဲ့ဖွေကောင်းလောက်အောင်ပိန်ချောင်နေသည်သွားများကကွမ်းသွေးကြောင့်နီမြန်းနေသည်သူကဘေးနာရှိသွေးတော်လွှမ်းနေသောအိုးတလုံးတဲ့ကိုလက်နိုင်လိုက်သည်သွားစမ်းငါရဲ့အစေးအပါတွေအဲ့ဒီကောင်ရဲ့ပညာကိုသွားစမ်းကြစမ်းတက်ဆရာမလို့သေးဘူးသူ့ကိုတညအလုံးအိတ်မြအောင်လွတ်ခဲ့ကြဆန်ဖိုးကမန်းတဲ့အချုကိုတွတ်ညွတ်လိုက်သည်ထိုခဏမှာပင်တဲအိုတဲတွင်လေပြင်းများဝေးဝိုက်လာပြီးအနက်ရောင်ဝင်းရင်ရိပ်တုံးလေးခုမှာညောင်မင်းကုန်းရွာစီသို့လွင့်ပြန်သွားတော်သည်နီးဝင်းကြီးရောအချိန်ညောင်မင်းကုန်းရွာနေသည်တိတ်ဆိတ်လွန်းနေသည်ညစာစားပြီးချိန်တွင်ကြော်ကြီးကရောက်အိမ်နောက်ဖဲရေတွင်းသားသို့အပေါ့အပါသွားရန်ထွက်လာခဲ့သည်ဟူးချမ်းလိုက်တာဗျာကြော်ကြီးကပစုတ်ကိုပင်ဝဲ့ရင်ရေတွင်းထဲကိုငုံကြည့်လိုက်သည်ထို့စဉ်ရေတွင်းထဲမှာရေပွက်တန်များကြားလိုက်သည့်ဖြင့်သူအသေးချာကြည့်မိသည်ရေပြင်ပေါ်တွင်ပေါ်လာသည်မှာသူ၏အရေးမဟုတ်ပဲမျက်လုံးမရှိသောဗဇက်ကြီးကနားရအထိပြဲနေသောမိမ့်မပြတ်သည့်မျက်နှာကြီးဖြစ်နေသည်အမလီဗျာတရဲကြော်ကြီးအိမ်ထဲကိုပြီးဝင်ရန်ကြိုးစားတော်လဲသူ၏ခြေထောက်များကိုမမြင်ရသောလက်အေးဆက်ကြီးတွေကဆွဲထားသလိုဖြစ်နေသည်သူလှုပ်ရှားမရတော့ထိုမိမ့်မပြတ်ဝိညာဉ်ကရေတွင်းထဲမှတဖြည်းဖြည်းတက်လာပြီးကြော်ကြီး၏ပခုံးပေါ်သို့လက်တင်လိုက်သည်ကိုကြော်ကြီးငါနဲ့တူရေစင်းချိုးမလားအေးဆက်အတန်ကြီးကနားထဲသို့တိုးဝင်လာသည်ကြော်ကြီးမျက်လုံးပြူးကအော်ရန်ပြင်လိုက်စဉ်ပြောင်းမိကိုရောင်အလင်းတန်းတစ်ခုကကြော်ကြီးခေါင်းပုံကိုဖျက်ကျော်သွားပြီးထိုဝိညာဉ်မကြီးကိုတိုက်ခိုက်လိုက်သည်ဝိညာဉ်မကြီးမှာစူးစူးဝါးဝါအော်ဟိလင်းမိကိုသမုတ်ထင်ပြုတ်ကွယ်သွားတော်သည်ကြော်ကြီးလွဲ့ကြည့်လောဆရာနတ်ကလက်ထဲမှာအဖြူရောင်ပတိတကုံးကိုကင်ကာအိမ်ပေါ်ကဆင်းလာတာကိုတွေ့လိုက်ရသည်ကြော်ကြီးငါပြောသားပြီသူ့တန်ထဲမှာအိတ်ပေါ်နဲ့ရေတွင်းသားတောင်မင်းမသွားရဲပါဘူးလို့ဆရာနတ်ကအေးအေးဆေးဆေးပြောရင်းကောင်းကင်ရန်ကိုမော့ကြည့်လိုက်သည်ကောင်းကင်တွင်အနက်ရောင်တင်းတိုင်များကရွာကိုဝိုင်းပတ်နေစေစံဖို့မင်းကငါ့ကိုအကဲစမ်းကန်တာလားကောင်းပြီလေမင်းလွတ်လိုက်တဲ့ဝိညာဉ်တွေကိုငါလက်ဆောင်ပြန်ပေးလိုက်မယ်ဆရာနတ်ကပတိကိုကချက်တောက်လိုက်သည်ထိုခဏမှာပင်ရွာထဲသို့ကျူးကျော်ဝင်လာသောအမှောင်ထောက်များမှာတုံခါသွားပြီးလာထဲအလန့်အတိုင်းအရှိန်ဟုန်ဖြင့်ပြန်လဲပြေးထွက်သွားကြတော့သည်ညောင်မင်းကုန်း၏နက်နက်ခင်းသည်ပုံမှန်ဆိုလျင်ကတန်တေးတန်များဖြင့်တာယာလေးရှိတော်လဲယနေ့တော့တရွာလုံးမြူနှင်းများတွင်မှိုင်းညို့နေစေရွာလယ်မှာဥပြင်း၏လက်ဖက်ရည်ဆိုင်လေးမှာတော့လူစီကန်းလျက်ရှိသည်ထိုစီကန်းမူမှာပျော်ရွှင်စရာမဟုတ်ပဲတိုးတိတ်ဆွေးလွေးနေကြသည်စိုးရိမ်တမ်းများသာဟဲ့လူတွေကျုပ်မက်ဆီနဲ့တက်အပ်မြင်နေတာဗျာကိုလူအဲပိုက်ထက်ကမြွေကြီးအန်ထုတ်လိုက်တာဆရာကရေနဲ့တစ်ချက်ပဲမှုန့်လိုက်တာပြာထက်သွားတာပဲဗျာအဲ့ဒါဘလို့ပညာလဲဟင်ကျွန်တော်ကတော့တင်သေးလို့ရမလားကြော်ကြီးကဆိုင်လဲတွင်လက်ဖက်ရည်ပကံကိုကိုင်ကဇက်နာအောင်ပြောပြနေသည်ရွာသားဆဲရောက်ခန့်ကကြော်ကြီးပြီးတွင်ဝိုင်းအောင်ပြီးနားထောင်နေကြတော့မကအံငုံလွတ်လို့ဟဲဟိုလို့ပင်ရဲရနေကြသည်ဒါနဲ့ကြော်ကြီးအဲ့ဒီဆရာကမြို့ကလာတာလားရုပ်ရည်ကတော့ဘလို့လဲရွာသားတူကမင်းလိုက်သည်မြို့ကဆရာတွေလို့အထမညာဘူးဗျရုပ်ကတော့မင်းသားကြနေတာပဲတီကြီးလိုက်တောင်မှလျက်စစ်ဓာတ်လွတ်နေလို့ပဲဗျဒါပေမဲ့သူ့မဲ့လုံးတွေကိုစိုက်ကြည့်ဖို့တော့တတ်တိလို့တဲ့ဟိကျုပ်တောင်နှစ်ခေါက်လောက်ပဲကြည့်ရတယ်လို့ကြော်ကြီးကလူရဝင်းအောင်လိန်ညာဖြော့ဆိုလိုက်သည်တကယ်တော့သူဒီဆရာနဲ့ဤကြည့်အောင်တွင်ကြက်ကလေးတကောင်လူညင်းကိုနေခဲ့ရခြင်းဖြစ်သည်ထိုအချိန်မှာလူအုပ်ကြီးတကာကြီးကလူရဲတချို့ထွက်လာသည်ဖြူစင်တန့်ရှင်းသောအင်ဂျီနဲ့ပစိုကွက်စိတ်ကိုဝစ်ထွင်းသောတီငင်သောခြေလဲများဖြင့်လျှောက်လာသည်မှာဆရာနတ်ပင်ထက်သည်လက်ဖက်ရည်ဆိုင်တစ်ဆိုင်လုံးရုတ်တရက်တိတ်ဆိတ်သွားသည်ကြော်ကြီးမှာကြိုက်ထားသောအကြိုကိုပါဇက်ထဲမထည့်နိုင်တော့ပဲကြောင်ကြည့်နေမိသည်ဆရာနတ်ကစိုက်တဲသို့အေးအေးဆေးဆေးဝင်လာပြီးကြော်ကြီး၏ဘေးတွင်ဝင်ထိုင်လိုက်သည်ကြော်ကြီးမင်းငါအကြောင်းကိုသတင်းစာလဲထည့်ရအောင်ဒီကြောက်ညနေတာလားဆရာနတ်ရဲ့တာမှာခက်အေးရေးချက်တော်လဲကြော်ကြီးခမခါးလေးခေါင်းသွားပြီးဆရာကလည်းဆရာအစွမ်းကိုဒီလူတွေမသိမှဆိုးလို့ပါဆရာဘာတော့မလဲကျုပ်တိုက်ပါစေရင်တွေချမ်းပတ်ပေးပါလို့ဆရာနတ်ကပြောရင်းစိုက်တဲ့ရှိလူများကိုတစ်ချက်ဝှေ့ကြည့်လိုက်သည်
တူ၏အကြည့်များကရွာသားတဦးချင်းစီနောက်ွယ်တွင်ရှိအရေးများကိုဖတ်နေသောကဲ့သို့ပင်ထိုအချိန်မှာရွာကန်ဘွားအိုတဦးဖြစ်သောဒေါ်ဖွားစင်ကတုံတုံရင်ရင်ဖြင့်ဆရာနတ်အနားသို့တိုးကပ်လာသည်သူမ၏မျက်နာတွင်မဲ့ဤဆအများဖြင့်ဆရာကြီးကအစွမ်းထက်တယ်ဆိုလို့ကျမမြွေလေးကိုကယ်ပေးပါဦးမြွေလေးကညားကစပြီးအိပ်ရာတဲကမထနိုင်တော့ဘူးပါဇက်ကလည်းဘေးလိုမှမနားလည်နိုင်တဲ့စကားတွေပြောနေတယ်ဆရာနတ်ကခေါင်းကိုအသာညှုပ်လိုက်သည်အဘွားစိတ်အေးထားပါဒီရွာထဲမှာအမောင်ထောက်ကနေနေပြီအဘွားမြွေလေးကတာမန်ဖျားတာမဟုတ်ဘူးတစုံတယောက်ကဒီရွာကိုဝင်းချင်းကြောက်ကြီးနဲ့ချုပ်ဖို့ကြိုးစားနေတာထိုစကားကြောင့်လက်ဖက်ရည်ဆိုင်တွေရှိလူအားလုံးကြောချမ်းသွားကြသည်စံဖိုး၏အောက်လန်းပညာကိုအားလုံးကကြောက်တော်လေယခုကဲ့သို့ဝင်းချင်းကြောက်ကြီးဆိုသည်မှာပို၍ပင်ထိတ်လန့်သွားကြသည်ဆရာနတ်ကသူ၏လက်ဤထဲကအနက်ရောင်ကြောက်ပြားဝိုင်းလေးတစ်ခုကိုထုတ်လိုက်သည်ထိုကြောက်ပြားပေါ်တွင်အနီရောင်ဖွင့်ရွဲဆွဲထားသောအင်ကွက်များပါရှိသည်ဒါကိုယူသွားပါမြေလေးဤခေါင်းအုံးအောင်မှထားလိုက်သူတောက်လျှောက်အိပ်ပျော်သွားလိမ့်မယ်မပူပါနဲ့ကြမ်းသားကိုကျွန်တော်စီစဉ်မယ်ဒေါ်ဖွားစင်ကကြောက်ပြားလေးကိုလက်အုပ်ချီယူကာကျေးဇူးတင်စကားများပြောရင်းထွက်သွားသည်ဆရာနတ်ကတော့ကောင်းကင်ရံကိုမော့ကြည့်လိုက်သည်နနက်9နာရီရှိပြီးထတော်လဲနေရောင်ကြီးကမြေပုံသို့ရောက်မနိုင်ပဲတိမ်မိန်းများကရွာကိုအိုးမိုးနေစေကြော်ကြီးမင်းတို့ရွာ၏သူတန်ကောင်းကဘဲပတ်မှာလဲကြော်ကြီးကကဒုံကရင်ထင်းလက်ညှိုးညွန်ပြသည်ဟိုဘတော့နောက်မှာပါဆရာဒါပေမဲ့အဲ့ဒီကိုနေခင်းတောင်ဘသူမှမသွားရဲကြဘူးဗျာအဲ့ဒီမှာဆရာဆန်ဖိုးရဲ့အလုတ်ယုံရှိတယ်လို့ပြောကြတယ်ကောင်းပြီငါတက်အောင်ထဲသွားမယ်မင်းကတော့ဒီမှာပဲနေခဲ့ဆရာနတ်ကထိုင်ရာကထလိုက်ချိန်မှာရွာထိပ်ပတ်ကကြီးကန်းအုပ်ကြီးကစူးစူးဝါးအော်ဟစ်ရင်ရွာထဲသို့ပြန်ဝင်လာသည်ကြီးကန်းတစ်ကောင်သည်လက်ဖက်ရည်ဆိုင်ခေါင်းမုံပေါ်သို့ကျလာပြီးပတ်စပ်ထဲမှထွေးစွန်းနေသောအယိုးစစ်တစ်ခုကိုထွေးချလိုက်သည်ရွာသားများအော်ဟစ်ပြီးပြေးကြသည်ဆရာနတ်ကတော့ထိုအယိုးဆက်ကိုအေးအေးဆက်ဆက်ကြည့်ကစန်ဖိုးမင်းကငါ့ကိုစစ်ကြင်ညာတာလားကောင်းပြီလေမင်းရဲ့အောက်လန်းတင်ညာတွေဘလောက်ထိခံနိုင်မလဲကြည့်ကြတာပေါ့ဆရာနတ်ကထီးတစ်ချောင်းကိုကောက်ကင်ကသူ့အတန်ကောင်းရှိသူရာစီဘတ်သို့တီငိမ်သောခြေလမ်းများဖြင့်တလန်းချင်းရှောင်းလန်းသွားပါတော့သည်ကျော်ကြီးကတော့နောက်ကနေပါသွားခြင်းတလို့လို့ကြံခဲ့ခြင်းတလို့လို့ဖြစ်ပြီးဘာဟီရဖျက်နေချသည်